နာမရူပကထုပ္ပရိသရေစိတ်နဲ့ရှင်တွဲလာတယ်။ကမ္မဇာယုတ်နဲ့နန္တရားတွေ။အဲ့တော့လူဘဝစရဟာပရမသုံးကပရိသရေစိတ်ပဲ။အဲ့ဒီပရိသရေစိတ်ဆိုတဲ့မျိုးစိတ်လေးကမှရှုတိနန္တိဆိုတဲ့အပင်နေဖြစ်လာတာလို့သူဆိုလိုတာပေါ့။ဒါကြောင့်မို့ပရိသရေအခါလေးကိုကြည့်ပြီးတော့ကမ္မံခိတံဝိညာဏံပိစံတဏတဏိဟောလို့ဆက်ပြဒီလိုဟောတာဖြစ်တယ်ဒါကအင်မတန်မှပြပြင်းနဲ့ပုံဖော်ထားတဲ့ဥပမာစကားပဲဖြစ်တယ်ဥပမာစကားပဲဖြစ်တယ်အဲ့ဒီပရိသေရိအခိုက်လေးမှာဆိုလို့ရှိရင်ပရိသေရိစိတ်ကိုအကြောင်းပြုပြီးတော့ကမ္မဇာယုတ်တွေဖြစ်လာနိုင်တယ်ကမ္မဇာယုတ်တွေယက်တီလာတယ်အဲ့ဒီအချိန်မှာတခြားစိတ်မရှိဘူးပရိသရေစိတ်ပဲရှိတယ်ပရိသရေစိတ်ကိုအကြောင်းပြုပြီးတော့သူနဲ့ရှင်နဲ့စေတသိက်တွေရှိတယ်နောက်သူကြောင့်သူနဲ့ရှင်တွဲပြီးကံ့ကြောင့်ဖြစ်လာတဲ့ကမ္မဇာယုတ်တွေရှိတယ်အဲ့ဒီအချိန်မှာပရိသရေစိတ်ကလေးကစေတသာယုတ်ဆိုတာကိုမထုတ်နိုင်ဘူးဘာလို့မထုတ်နိုင်တာတော့ဆိုရင်သူကမှကံအရှိန်နဲ့ဘွားကနေခမဖြစ်ရတာသူအလုံးမလုံးနိုင်သေးဘူးပေါ့ရုပ်တစ်ခုကိုထုတ်လုံးနိုင်တဲ့ဆိုင်းသတ္တိသူ့မှာမပြည့်သေးဘူးဘဝအတ္တမှာသူကစကားလေးပဲရှိသေးတယ်ခုမှရောက်စားပဲရှိသေးတယ်ဖြစ်ဖြစ်ချင်းသူကဒါကြောင့်မို့ပရိသေရိစိတ်သည်စေတသာယုတ်ကိုမဖြစ်စေဘူးအဲ့ချင်းစေတသာယုတ်မရှိတော့အဲ့ဒီချိန်မှာယုတ်ရဲ့တောင်းကိုဘသူကယူတော့ဆိုကမ္မဇာယုတ်ကတောင်းကိုယူထားလံကပရိသရိစိတ်နဲ့စေတသိက်ယုတ်ကကမ္မဇာယုတ်တည်းအဲ့တော့ကမ္မဇာယုတ်တည်းဟာပရိသရိစိတ်ဖြစ်လို့သာကမ္မဇာယုတ်ကလည်းဖြစ်နိုင်တာကံ့ကြောင့်ဖြစ်တာဆိုပေမဲ့လို့ပရိသရိစိတ်နဲ့ကင်းပြီးတော့သူတို့ဖြစ်လို့မရအဲ့ဒီချိန်မှာကမ္မစေတသာယုတ်ကလုံးဝမဖြစ်ဘူးစေတသာယုတ်ဖြစ်တော့ကမ္မဇာယုတ်ပဲရှိသေးတယ်လို့ဆိုတယ်ဒါအဘိဓမ္မာသဘောကိုနားလည်မဲ့ဆိုလို့ရှိရင်ပရိစ္ဆေသမုပ္ပါမလည်းအဝိဇ္ဇပိစ္ဆယသင်္ခါရသင်္ခါရပိစ္ဆယဝိညာဏဝိညာဏပိစ္ဆယနာမရူပ။နောက်ဟိုဘက်မှာဘဝပိစ္ဆယဇာတိဆိုတာ။ဒါကိုပြောတာပဲ။ဒါကိုပြောတာ။အဲ့တော့အပိုင်းနဲ့ပြောလိုက်တဲ့အခါကျတော့မြတ်စွာဘုရားကမ္မံခိတံဝိညာဏံပိစံတဏတဏိဟောတဲ့။ကံဒီလည်းမြည်တဲ့ဘဝဖြစ်တဲ့ဝိညာဉ်ကမျိုးစိဖြစ်ပြီးထိုဝိညာဉ်ကမှဒီယုတ်တိနန်းနေဖြစ်ပွားတာဖြစ်လို့ဝိညာဉ်အမျိုးစိဖြစ်တယ်တဏှတနေဟောတွေ့တာမှုကရှိပဲလို့အဲ့ဒါလို့ပေါင်းဆက်ပြီးဘဝတစ်ခုဟာစတင်လာခဲ့တာလို့သူတို့ဆိုတာအဲ့တော့ပဋ္ဌာန်းပါဠိတော်မှာဆိုလို့ရှိရင်အောက်ကန္တိကနိနာမရူပံအညမညပစ္စေနပစ္စယောသာသရပစ္စေနပစ္စယောဒေတိယပစ္စေနပစ္စယောအဋ္ဌိပစ္စေနပစ္စယောအဝိဒပစ္စေနပစ္စယောအောက်ကဒေကနေနာမရူပံပဋ္ဌာန်းရတဲ့လူတွေတွေ့ဘူးကြလိမ့်မယ်အပရိသရေခမှာဆိုရင်အပရိသရေနဲ့ကမ္မဇာယုတ်တည်းရဲ့အပြာဏဆက်ဆက်နေပုံကိုပြောပြတာပဲဖြစ်တယ်ပေါ့အဲ့တော့ပရိသရေခမှာအခုလို့ဝိညာဉ်စိတ်လေးဟာကံဆိုတဲ့အကြောင်းတရားပေါ်မှာမိတည်ပြီးတော့ဝိညာဉ်ဆိုတဲ့မျိုးစိတ်လေးဟာကြားရတယ်။အဲ့ဒီမျိုးစိတ်လေးကြားမှာရုပ်တိနန္ဒီဆိုတဲ့အပင်နေပေါက်လာနိုင်တာဖြစ်တယ်။အဲ့ဒီလိုရုပ်တိနန္ဒီအပင်ပေါက်လာမှဘဝဆိုတာပြည်ပြန်လာတယ်။အပရိသေရိစိတ်မှာကမ္မဇာယုတ်တိဖြစ်တော်လဲပဲ။အဲ့ဒီကမ္မဇာယုတ်တိဟာကံ့ကြောင့်ဖြစ်တော်လဲပဲ။ပရိသေရိစိတ်ဖြစ်မှသူတို့ဖြစ်ရတာဖြစ်တော့ကြောင်းဝိညာဏပစ္စယနာမရူပံလို့ဆိုတာလေပရိသေရိစိတ်မဖြစ်ရင်ကမ္မဇာယုတ်ကဖြစ်ကုန်ဖြစ်နိုင်မဖြစ်နိုင်သေးတဲ့အတွက်ကြောင်းကမ္မဇာယုတ်သည်ပရိသေရိစိတ်နဲ့ကင်းပြီးမဖြစ်နိုင်ဘူးလို့ဆိုတယ်သူရဲ့ကမ္မဇာယုတ်ရဲ့အခြေအနေသည်ပရိသေရိစိတ်နဲ့ဆက်ဆက်ပြီးတော့မှဖြစ်ရတယ်သို့တော့ပိုးတိခါရောက်တဲ့အခါကျတော့စိတ်နဲ့မဆက်ဆက်တော့ပရိသေရိအခါမှာကမ္မဇာယုတ်တိဟာစိတ်နဲ့ပတ်သက်ပြီးတော့မှဖြစ်နိုင်တယ်။
ပိုးဒီခါကြတော့စိတ်မပါပဲလည်းဖြစ်နိုင်တယ်။ဘာကြောင့်လို့ဆိုနိရောဓသမာဘဝင်စားနေတဲ့ပုဂ္ဂိုလ်တယောက်ရဲ့ကံတွေဟာစိတ်တော့မရှိဘူးသို့တော့ကံတွေကသူ့အတူဆက်လက်ပြီးတော့ဖြစ်နေတာ။ကမ္မဇာယုတ်တွေကလည်းဆက်ပြီးတော့ဖြစ်နေတယ်။ပရိသေရေချိန်မှဆိုရင်စိတ်မပါဘဲနဲ့ဒီကမ္မဇာယုတ်ဟာမယက်တိနိုင်ဘူး။ဆိုလိုတာကဝိညာဉ်ကိုမိပြီးတော့မှယက်တိရတယ်လို့ပဋ္ဌာန်းမှာဒီလိုရှင်းထားတာပေါ့နော်အဲ့တော့ဒီတရားကဟိုတဘာဝတရားဆိုတော့လူရဲ့ဘဝဆက်ဆက်နေပုံနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောတာဖြစ်တယ်ပေါ့အဲ့တော့ပရိသတ်သူဘက်နဲ့ပြောလိုက်လို့ရှိရင်မှတ်ဖို့ရတော့အဝိဇ္ဇာဆိုတာကိဏ္ဍာသင်္ခါရဆိုတာကံဝိညာဏဆိုတာပရိသရိစိတ်ဝိညာဏကဖြစ်လာတဲ့နာယေနာနဲ့ယုတ်ဆိုတာကမ္မဇာယုတ်နဲ့ပရိသရိစိတ်နဲ့ရှင်နေစေတဲ့သိတ္တိအတဘဝဆလာအဲ့တိုင်းဆလာကိလေသာနဲ့ကံပေါင်းပြီးတော့ဝိညာဉ်ကိုဖန်တီးလိုက်တယ်အဓိကတော့ကံမဲ့ပေါ့ကံကနေပြီးတော့ဝိညာဉ်ကိုဖန်တီးလိုက်တယ်ပရိသရိစိတ်ကိုဖန်တီးလိုက်တယ်ပရိသေရိစိတ်ကိုအကြောင်းပြုပြီးတော့နာနေယုတ်တွေဖြစ်လာတယ်။နာနေယုတ်တွေထဲမှာမျက်စိနာနာလျာကာယမနဆိုတဲ့အော်ဂန်တွေပါလာတယ်။အင်္ဂါရတွေပါလာတယ်။အဲ့ဒါတွေပါလာသည့်အတွက်ကြောင့်ပြမအာယုန်နဲ့ဆက်သွယ်မှုတွေရလာတယ်။ဖတ်တာ။ဟော။သလရဏပစ္စယဖတ်သောဖတ်တာပစ္စယဝေဒနာဆက်သွယ်လာတဲ့အခါမှာကြိုက်တယ်မကြိုက်တယ်ဆိုတဲ့စိတ်ခံစားချက်တွေပေါ်လာတယ်စိတ်ခံစားချက်တွေပေါ်လာတဲ့အခါဝေဒနာပစ္စယတဏှာကြိုက်တာဖြစ်လာတယ်တဏှာဖြစ်ရင်ဒီရင်ရက်သလားလို့ဆိုမရဘူးတဏှာပစ္စယဥပါဒနာဆွလန်းမှုတွေခိုင်ခဲ့ခိုင်မြဲလာတယ်ဆွလန်းမှုဖြစ်ရင်ဒီရင်မရလားဆိုမရဘူးဥပါဒနာပစ္စယဘောဖြစ်ပေါ်လာမှုအတွက်ကြိုးပမ်းအထောက်လာတယ်ကျောင်းအားထုတ်လာသည့်အတွက်ကြောင့်ဘဝပစ္စယဇာတိခန္ဓာငါးပါးရလာပြန်ရလာသည့်အတွက်ကြောင့်ဇာတိပစ္စယသရမရဏဩရသေးတာဖြစ်ရပြန်လေပရိစ္ဆေသူပ္ပနဲ့လူရဲ့ဘဝမြတ်စွာဘုရားဘဝတစ်ခုကိုဆက်ဆက်ပြီးတော့မိမောင်းထုတ်ပြထားသလိုတရဝရရဲ့ဘဝဟာဘယ်လိုဖြစ်လာတဲ့ဆိုတာကိုထင်းထင်းရှားရှားဟောတာပဲဖြစ်တယ်အဲ့ပရိသတ်သူဥပ္ပတ်နဲ့ဆက်ဆက်ပြီးတော့ရှင်နန္ဒရဲ့အမေကိုဖြေတဲ့အခါမှာလည်းပဲဒါကိုထိသိမ်းပြီးတော့တဘာဝကြကြဖြေထားပုံကကမ္မံခိတံကံဟာအဲ့ဒီအချိန်မှာပရိသေရိစိတ်ကလေးပေါ်ပေါ်ရဖြစ်တော့ကြောင်းပရိသေရိမျိုးစိတ်ချရာဖြစ်တော့ကြောင်းကံသည်လဲမြေမြေလွှာပရိသေရိစိတ်လေးသည်ယုံနဲ့နေရဲ့အပင်လေးပေါက်ပွားလာရဖြစ်သောကြောင့်မျိုးစေ့မျိုးစေ့ကနေယုတ်ဒီနံနေဖြစ်လာတယ်အဲ့ဒီဖြစ်မှုအတွက်အားပေးတာကတော့တွေ့တာမှုတို့ကိရိတာတွေကတွေ့တာမှုတွေကိရိတာတွေကရေဖြစ်ဆောင်ရွက်ကြတယ်လို့ဆိုအဲ့ဒီနီးနဲ့ဘဝဆိုတဲ့သစ်ပင်ကြီးဟာရှင်သန်လာခဲ့တာဖြစ်တယ်ပေါ့ဒီဘဝဆိုတဲ့သစ်ပင်ကြီးဟာစင်စမပြအခုလိုပဲမျိုးစေ့တွေတခါထပ်ပြီးတော့ထုတ်ပြန်တယ်အဲ့ဒီမျိုးစေ့တွေကအခုအလားတူအပင်တွေဖြစ်ပြန်တယ်အပင်တွေကနေမျိုးစေ့တွေကျပြန်တယ်အဲ့တော့သစ်ပင်တွေပဲမကြည့်လိုက်အပင်ကအတီးတီးတဲ့အတီးကနေပြီးတော့အစိပါလာလို့နောက်ထပ်အပင်ပေါက်ပြန်တယ်အဲ့ဒီအပင်ကနေတခါအတီးတီးပြန်တယ်ဟောအပင်နဲ့အတီးအစိနဲ့အပင်ကျဲဦးနဲ့ကျမလို့ပဲမဆုံးနိုင်တဲ့တန်တရာခီးကြီးစတဲ့ပြီးတော့ထွက်ခွာကြရပြန်တာပဲပေါ့အဲ့ဒီတော့ဘဝဆိုသည်မှာကံရဲ့အကျိုးပေးတသက်မြတာဖြစ်တယ်ကံတရားရဲ့ဖန်တီးမှုသာဖြစ်တယ်ကံနဲ့ကိလေသာပေါင်းဆက်ပြီးတော့ဖန်တီးထားတဲ့ခန္ဓာ၅ပါးရဲ့ဖြစ်ပေါ်မှုဘဝလို့ခေါ်တယ်လို့ဒီလိုမှတ်ရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီကံဒီမျိုးမျိုးရှိသည့်အတွက်ကြောင့်ကုသိုလ်ကံကြောင့်ဖြစ်ရင်ကောင်းတဲ့ဘဝ
အကုသကံကြောင့်ဖြစ်ရင်မကောင်းတဲ့ဘဝဘဝအမျိုးမျိုးတွေကွဲပြားချမ်းသာမှုတွေဖြစ်ပေါ်လာကြတယ်အနစ်ချုပ်လိုက်ရင်တော့ကောင်းတဲ့ကံပဲဖြစ်စေမကောင်းတဲ့ကံပဲဖြစ်စေကံသည်လက်မြည်တဲ့ဘဝဝိညာဉ်ဆိုတဲ့မျိုးစေ့ရဲ့ပေါ့ရဖြစ်တဲ့လက်မြည်တဲ့ဘဝဖြစ်တယ်ဝိညာဉ်ဆိုတဲ့ပရိသေရိစိတ်သည်မျိုးစေ့ဖြစ်တယ်ထိုပရိသေရိစိတ်မှာယုတ်ဒီနန္ဒီဆိုရစင်ပွားဖြစ်ပေါ်လာသောကြောင့်မျိုးစေ့ကနေအပင်နေပေါက်တယ်လို့ပဲရုပ်ဒိဏ်နေပေါက်ပွားလာတာဖြစ်လို့သူဟာမျိုးစေ့ဖြစ်တယ်လို့ထိုမျိုးစေ့ရှင်သန်မှုအတွက်ကြောင့်ကိရိတာတွေနဲ့ပံ့ပိုးပြီးတော့ဘဝမှာရှင်သန်နေကြတယ်လို့ထီလို့ဆိုလိုတာပေါ့နော်အဲ့တော့ရှင်နန္ဒမထေရမြတ်ရဲ့ဘဝနဲ့ပတ်သက်တဲ့မေခွန်းနဲ့ပတ်သက်ပြီးမြတ်စွာဘုရားဖြေဆိုထားတာတော့ဒီအကျဉ်းချုပ်လေးပဲဖြေဆိုထားတယ်ကမ္မံခိတံဝိညာဏံပိသံတဏတနိဟောဒီနည်းနဲ့ပဲတဲ့ဧဝံအာယတိန်ပုဏ္ဏဘောဟဘိနိဗ္ဗတိဟောတိလူတွေရဲ့နောင်ဘဝဆိုတာအခုဘဝလုံးနေတဲ့ကံတွေနဲ့ပတ်သက်ပြီးနောင်ဘဝဆိုတာဖြစ်လာတယ်ဘဝတစ်ခုရလာလို့ရှိရင်ဘဝကိုအကြောင်းပြုပြီးကမ္မဘဝတွေဖြစ်ကြပြန်တယ်။ကမ္မဘဝတွေကိုအကြောင်းပြုပြီးတော့ဘဝအတိတ်တွေဆက်တိုက်ဆက်တိုက်ဖြစ်လာကြတယ်။အဲ့ဒါကြောင့်မို့စင်စစ်မပြတ်မပြတ်နိုင်တဲ့တန်တရားခီးကြီးကိုဘဝခီးကြီးကိုရှောက်လန်းနေကြရတာဖြစ်တယ်။အဲ့ဒီလိုရှောက်လန်းတဲ့အခါမှာဒီဘဝကိုပြတ်ဆဲခြင်းလို့ရှိရင်တော့ဘာလို့ရမလဲလို့ဆိုရင်ကံကိုပယ်ရမှာမဟုတ်ဘူးကံကိုထောက်ကူပေးနေတဲ့ကိလေသာတွေကိုပယ်ရမှာဖြစ်တယ်ဒါကြောင့်မို့ပရိစ္ဆေသုပ္ပတ်မှာအဝိဇ္ဇာကိုအသိဉာဏ်နဲ့ချုပ်ငြိမ်းအောင်လုပ်လိုက်လို့ရှိရင်အဝိဇ္ဇာရတွေဝအတိတဝိရာကនិရောဓာသင်္ခါရនិရောဓောတယ်အဝိဇ္ဇာဤအမှန်မသိတာတွေကြောင့်မို့လို့ကံนี่ဖြစ်ပေါ်နေတာဖြစ်တော့အမှန်သိအောင်ကြိုးစားအထုတ်လိုက်ပြီးဝိပဿနာဉာဏ်အသိနဲ့မဲ့သိဉာဏ်သိရသိသွားပြီဆိုလို့ရှိရင်တော့သင်္ခါရတရားတွေဟာကံတရားတွေဟာကံအရာမမြောက်တော့ဘူးကံအရာမမြောက်ဘူးဆိုတာဘယ်လိုအဓိပ္ပာယ်လဲလို့ဆိုရင်တိပင်းတပင်းဟာအပွင့်ပွင့်ပြီးရင်အသိသေးတယ်သို့တော့အဲ့ဒီအပွင့်ကိုအသိမသိအောင်အပွင့်နေပွင့်နေတဲ့အချိန်မှာရေတောင်မြစ်ကိုဖြတ်လိုက်မယ်ဆိုရင်အဲ့ဒီအပွင့်နေကအသီးမဖြစ်လာတော့အသီးမသိတော့တပင်ကိုတတ်တာမဟုတ်ဘူးရေတောင်မြစ်ကိုဖြတ်လိုက်တယ်ရေတောင်မြစ်ရဲ့အပိကုညီမှုမပါသေးတဲ့ကြောင့်ပွင့်ထားတဲ့အပွင့်နေကအသီးဖြစ်မရောက်တော့အသီးဖြစ်မရောက်တော့လို့ရှိရင်ဒီပင်ကဒီမျိုးစေ့ဆိုမှကြတော့အဲ့ဒါလိုပဲကိလေသာတွေကိုပယ်လိုက်တာနဲ့တပြိုင်နဲ့ကံတရားတွေဟာချုပ်ငြိမ်းသွားတယ်။မဖြစ်ပေါ်လာသေးတဲ့ကံတရားတွေဟာဖြစ်လာနိုင်ကြအကြောင်းမရှိတော့ကိလေသာကုန်ရင်ကံကုန်တယ်။ကံကုန်လို့ရှိရင်ကံရဲ့အကျိုးဖြစ်တဲ့ပရိသေရိစိတ်ဆိုတာကုန်သွားတယ်။ပရိသေရိစိတ်ကုန်သွားရင်ယုံနာဆိုတာတွေဆင်ပွားလာမှာမဟုတ်ဘူး။ယုံနာဆင်ပွားလာမှုမရှိလို့ရှိရင်ဩဃာနိပါဠိမှာမဟုတ်ဘူးမျက်စိနာနာလယကာယမနာအဲ့ဒါတွေမရှိရင်အာယုန်နေနဲ့ဆက်သွယ်မှုရှိမှာမဟုတ်ဘူးမဆက်သွယ်လို့ရှိရင်စိတ်ခံစားမှုတွေမဖြစ်တော့ဘူးစိတ်ခံစားမှုတွေမဖြစ်ရင်တွေ့တာမှုဆိုတဲ့တဏ္ဍာမလာတော့တွေ့တာမှုတဏ္ဍာမလာလို့ရှိရင်ဆွလန်းမှုဆိုတဲ့ဥပါဒံမလာဥပါဒံမလာသည့်အတွက်ကြောင့်ဘဝတစ်ခုအတွက်အလုံးလုံးချင်းဆိုတဲ့ကံအသစ်တွေမလာပြန်မလာသည့်အတွက်ကြောင့်ဘဝချုပ်ငြိမ်းသည့်အတွက်ကြောင့်ဇာတိဆိုတာလည်းချုပ်ငြိမ်းသွားတယ်ဇာတိမဖြစ်သည့်အတွက်ကြောင့်ဥခြင်းသိခြင်းဆိုတာလည်းဖြစ်တော့ဘုရားဘာသာကရသော်ပြားညွှန်ပြတဲ့နိဗ္ဗာန်ဆိုတာအဲ့ဒါကိုဆိုလိုတယ်ပေါ့ဘဝနိရောဓနိဗ္ဗာန်နိဗ္ဗာန်ဆိုတာအချင်းချုပ်ပြောရမယ်ဆိုရင်ဘဝချုပ်ငြိမ်းတာနိဗ္ဗာန်ပဲဟောကောသမီသုတ်တမဒီစကားလုံးလေးပါတယ်ဘဝနိရောဓောနိဗ္ဗာန်ဘဝဆိုတာပိကမင်းရှုတရားနံတရားတွေဖြစ်နေတာဘဝအဲ့ဒီ
ရှုတရားနဲ့တရားတွေချုပ်ငိမ့်သွားတာနိဗ္ဗာန်ဘဝနိရောဓနိဗ္ဗာန်ဘဝချုပ်ငိမ့်သွားတာဟာနိဗ္ဗာန်ပဲလို့အကြောင်းတရားတွေကုန်သွားလို့အကျိုးတရားတွေပြတ်ဆဲသွားတယ်အဲ့ဒီလိုအကြောင်းတရားတွေကုန်ခြင်းဟာလည်းပဲစနစ်တကျဘယ်ကရှိပါအကျင့်တရားကိုကျင့်ကြံကြိုးကိုအထုတ်ခြင်းကြောင့်ဖြစ်လာနိုင်တဲ့ကိရိတာတွေမဖြစ်တော့ဘဲနဲ့ကုန်ဆုံးသွားခြင်းပဲဖြစ်တယ်တဘာဝအလျောက်ကုံဆုံးတာမဟုတ်ပဲနဲ့အကြောင်းတရားတွေကိုတတ်လို့အကျိုးတရားမပေါ်တဲ့အနေနဲ့ကုံဆုံးခြင်းဖြစ်တယ်။ဘုရားဘာသာရဲ့လမ်းစဉ်ဟာဘဝဆိုတာတန်တရားထဲမှာဖြစ်တဲ့ခန္ဓာ၅ပါးပဲဖြစ်မှုဘဝနိရောဓဆိုတာခန္ဓာ၅ပါးရဲ့ချုပ်ငြိမ်းမှုဖြစ်တဲ့ဘဝရဲ့ချုပ်ငြိမ်းမှုကနိဗ္ဗာန်ဘဝနဲ့ဘဝနိရောဓအဲ့ဒီနှစ်ခုကို꽌꽌ပြပြသိပြီးဘဝနိရောဓရဖို့ရအတွက်အဝိဇ္ဇာဆိုတဲ့အမှားသိနေတဲ့အသည့်ကိုဖယ်ရှားနိုင်အောင်အမှန်သိဖို့အတွက်ဝိပဿနာတရားကိုကျင့်ကြံကြိုးကိုပွားများအထောက်ကြာမှာဖြစ်တယ်။ဝိပဿနာတရားအထုံးမှအမှန်သိလာတဲ့အခါမဉ္ဇဉ်ဆိုတာရမှာဖြစ်တယ်။မဉ္ဇဉ်ရတဲ့ဖူဉ္ဇဉ်ရမယ်။အဲ့ဒီကြတော့မှနိဗ္ဗာန်ဆိုတာမျက်မှောက်ပြုနိုင်မှာဖြစ်တယ်လို့ဘုရားဟောကြားတဲ့ဘဝတုတ္တမှာလာတဲ့တရားအချင်းချုပ်ကိုမသားနာယူကြရပါတယ်။တရားချက်ခင်သူတို့ရှင်ပြိဋ္ဌာန်ပေါင်းတို့ဘဝဆိုဒီမှာဆရာနဲ့ပတ်သက်ပြီးဒီတုတ်တဲ့နှစ်ခုလာရှိတဲ့အတိုင်းမသားနာယူကြပြီးဘဝရဲ့ဆင်းရဲဒုက္ခတွေကိုသိရှိပြီးဘဝနိရောဓလို့ခေါ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်အောင်တွေ့တဲ့တွေစူးစမ်းအထောက်အကူမှဖြစ်တယ်လို့တတိတရားရပြီးကိုယ်စီကိုယ်စီကြိုးစားအထောက်နိုင်ကြပါစေကုန်သတည်ရှိစေချာအရှင်ဖေယအရှင်ဖေယဖေယတပည့်တော်တို့သည်ဖေယတပည့်တော်တို့သည်ဓမ္မအတိညာဓမ္မအတိညာယရှိမသာလင်ယရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာယရှိစေယံယရှိစေယံရှိတန်ကြလည်းယေရှိတန်ကြလည်းယေဓမ္မသဖြင့်ဓမ္မသဖြင့်ဆင်းခြင်းပါဆင်းခြင်းပါပြုလို့ကြ၍ပြုလို့ကြ၍အမတဒါနဓမ္မဒါနဓမ္မဒါနဓမ္မဒါနတရားအလူတော်ကိုတရားအလူတော်ကိုပေးလူကြပါကုန်၏ပေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုထားလျက်အာယုထားလျက်နာကြကြပါကုန်၏နာကြကြပါကုန်၏တရားတော်မြတ်ကိုတရားတော်တတ္တဝဝတ္ထုတတ္တဝဝတ္ထုအစူစူတို့ဖြင့်အစူစူတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပြုလုပ်ကြရသောအာထုပြုလုပ်ကြရသောဤကောင်းမှုသည်ဤကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှု၏ဤကောင်းမှု၏အဖို့ဘာကကိုအဖို့ဘာကိုအမိအဖာအမိအဖာအဖို့အဖွာအဖို့အဖွာဆရာသမားမဆာ၍ဆရာသမားမဆာ၍ကဘာသူကဘာသာကဘာသူကဘာသာလူနဲ့မြန်မာလူနဲ့မြန်မာသတ္တဝါများတို့အားသတ္တဝါများတို့အားအမြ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 ဝေင့ပါကုန်၏ဝေင့ပါကုန်၏ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှင့်ဖြာကိုစိတ်နှင့်ဖြာချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာလုံးကြာကြသည်ရာအမြအမြအမြယေရောမူကြပါကုန်တော်အာလုံး
အမြအမြအမြဤလို